တော်ချိုးလို့လည်းခေါ်လို့ရပါတယ်တချင်ကတော့ဒီ international airline နှစ်ခုမှာပေါ့နော်pass ဖြစ်ထား interview အောင်ထားတယ်လူက airline နှစ်ခု interview အောင်ထားတယ်ပေါ့နော်ဒါပေမဲ့တချင်အများဆုံးလုပ်ပြတာ Middle East ပေါ့နော် Middle East မှာ Oman Air မှာဆိုရင်တော့4 နှစ် Qatar Airways မှာဆိုရင်9 နှစ်ကျော်လုပ်ခဲ့ရပါတော့အခုဒီလို postcard လေးလုပ်ခွင့်ရတဲ့အတွက်ကျေးဇူးတင်ပါတယ်ခဏလေးကျေးဇူးတင်ပါတယ်ဒီလိုမျိုး introduction လုပ်ပြရအောင်အဲ့တော့ဒီအခုလက်ရှိပေါ့နော် current ဖြစ်နေတဲ့training ဖြစ်နေတဲ့အကြောင်းအရာလေးကတော့ဗာလဲဆိုရင်အခုလက်ရှိဆိုရင် international airlines တွေကအလုပ်တွေ vacancy အများကြီး open နေတယ်ပြီးတော့ mass recruit အဲ့မှာ cabin crew သင်တတ်ချင်တဲ့လူတွေလည်းအများကြီး inquiry တွေလာတယ်သူတို့သိချင်တဲ့အကြောင်းအရာတွေလည်းအများကြီးရှိတယ်ဆိုတော့ training တက်တဲ့လူတွေဒါမှကပေါ့နော်တခြား cabin crew အိမ်မက်ရှိတဲ့လူတွေကဒီ podcast ကနေတစ်ခုခုလမ်းလုပ်လို့ရတော့လေ့လာလို့ရအောင် podcast ကိုလုပ်ဖြစ်တာဆိုတော့ဆိုတော့ဆိုရဲ့အတွေ့အကြုံရဆိုလို့ရှိရင် cabin crew assessment တွေပေါ့နော် open day interview တွေမတိုင်ခင်မှာသူတို့အများကြီးပြင်ဆင်ထားမယ့်အကြောင်းအရာလေးတွေရှိတယ်လို့ဒီမှာသတိထားမိရပေါ့နော်အဲ့တော့သူတို့ interview မတိုင်ခင်မှာသူတင်ပြီးတော့ပြင်ဆင်တဲ့အကြောင်းအရာလေးရှိရင်တစ်ချက်လောက်တစ်ချက်အမြင်ဆွေးနွေးပြမယ်အဲ့ပေါ့နော်interview မတိုင်ခင်ဆို interview ကမတိုင်ခင်ပြင်ဆင်စီတင်တော့မတိုင်ခင်တစ်နှစ်နှစ်နှစ်အတွင်းကိုကတစ်နှစ် interview မခေါ်ခင်အတွင်းကိုတစ်နှစ်နှစ်နှစ်အတွင်းမှာလေကိုက preparation လုပ်စီချင်တယ်ပေါ့နော်တချို့အကြောင်းအရာကြီးတချို့ဟာကြီးကြောင့် interview နားနေတော့မှ interview ခေါ်တော့မှစ preparation လုပ်တာတဲ့အဲ့လိုတစ်နှစ်နှစ်နှစ် advance preparation လုပ်တာပို့အဆင်ပြေတာပေါ့နော်ဥပမာဆိုရင်အင်္ဂလိပ်စာအဓိကအကြပေါ့နော်အင်္ဂလိပ်စာအဓိကကြတဲ့အတွက်အင်္ဂလိပ်စာကို main focus ထားပြီးတော့သင်စီချင်တယ် speaking reading writing listening ပေါ့နော်နောက်တစ်ခုကကြတော့ second အနေနဲ့ second language ကို follow up လေးတစ်ခုခုလမ်းလုပ်စီချင်တယ်သူတို့က second language ပါရင်တော့အကောင်းဆုံးပေါ့နော်နောက်တတိယအနေနဲ့ကကြတော့ general knowledge ကိုဦးစားပေးစေချင်တယ် general knowledge ဆိုတာအခုနောက်ပိုင်းဆိုရင် blogger တွေအများကြီးပေါ်လာပြီအဲ့တော့ကိုဘယ်သူရှိရနိုင်တဲ့podcast တွေဆိုလဲနိုင်ငံခြား podcast တွေအများကြီးရှိတယ်ဘယ်သူရှိလမ်းလုပ်နိုင်လဲဆိုတာကြည့်ပြီးတော့ follow up နားထောင်တာပေါ့နော် general knowledge လို့ပြောရင် general knowledge တွေကအများကြီးပဲmanagement နဲ့ပတ်သက်တာတွေရော customer service နဲ့ပတ်သက်တာတွေရောဥပမာဆိုရင် aviation နဲ့ပတ်သက်တာရော healthy နဲ့ပတ်သက်တာရောအရာအားလုံးဖြန့်ချက်လေ့လာစေချင်တယ်ပေါ့နော်စတုတ္ထမြောက်တင်တယ်ကိုကအဲ့ airline အတွက်ကိုက preparation လုပ်မဟိဆိုရင် hospitality အတွေ့အကြုံလေးတခုတော့ယူစီချင်တယ်ဥပမာဆိုရင် hotel မှာ waiter ပဲလုပ်တာတို့ restaurant မှာ waiter ပဲလုပ်တာတို့just like reception လုပ်တာတို့ကိုရနိုင်တဲ့လောက်ကိုရအောင်အတွေ့အကြုံ experience လေးယူစီချင်တယ်ပေါ့နော်နောက်ဆုံးတစ်ခုကကြာ swimming ပေါ့နော် swimming ကကြာအရေးကြီးလားဆိုတော့လေအရေးမကြီးဘူးဒါပေမဲ့လေတချို့ airline တွေကြာရင် swimming လုပ်ခိုင်းတယ်ပေါ့နော်တချို့ airline တွေမဲ့ကိုကအကုန်လုံးရရဟေးဆိုပိုကောင်းတာပေါ့နော်အဓိကလူငယ်တွေကိုပြောစေချင်တာကအဲ့ preparation လုပ်မယ်ဟေးဆိုရင်ကြိုတင်ပြင်ဆင်ပြီးတော့လုပ်ပါ interview ခေါ်တော့မှာဒါဘာလို့ရမလဲဆိုပြီးတော့ဘာလို့တဲ့ဆိုအဲ့အချိန်ကျမှဆိုရင်တချို့အနေနဲ့သင်တန်းတွေရှိရင်တော့မသင်တန်းတွေကဂိုက်ပဲလုပ်ပေးနိုင်တယ်အဲ့အရာတွေအကုန်လုံးမဖြစ်ပြီးနိုင်ဘူးဖြစ်သွားတယ်အဲ့အချိန်ကျရင်အကုန်လုံးပြည့်စုံတဲ့လူတယောက်ဆိုရင်တော့တချို့ကခိုင်လိုင်းပေးနိုင်တယ်ဒီလို guideline တွေတချို့လမ်းပေါ်မှာရှောက်ပါတယ်တောက်လျှောက်ကိုရောက်သွားနိုင်တယ်ပေါ့နော်အဲ့လို preparation မလုပ်ထားဘူးခေဆိုရင်ကို guideline ဘယ်လောက်ပြီးမရတော့ဘူးဆိုတော့တချို့အနေနဲ့လည်းကြိုသိရလာခဲ့လားသိရင်တော့မှဖြစ်နိုင်တယ်ခေဆိုရင်တမီးဖြစ်နိုင်တယ်ဒီဟာလေးတော့ရှောင်မေးရှားပြီးအဲ့လိုမျိုးလေးပြောရဲပေါ့နော်ဖြစ်နိုင်တယ်မဖြစ်နိုင်ဘူးဆိုတော့တချို့အဲ့ထဲကနေကိုခံမှန်းနိုင်တယ်ပေါ့နော်အဲ့တော့ဒီနေ့အနေနဲ့ကြိုပြီးလေ့လာထားပါလို့မျိုးဆိုပါတယ်အဲ့ချက်တွေOh, DJ, thanks for sharing your career tip before the interview, how you should prepare in advance of the open day. So, thinking of and then speaking of the open day and the interview assessment day. So, can you share a little bit about your memorable experience, your unforgettable moment that you have to pass in the cabin crew assessment day? အဲ့ cabin crew assessment day မှာဖြတ်တန်းခဲ့ရတဲ့အကြောင်းအရာတွေနော်
unforgettable အကြောင်းအရာ memory ကြောင့်တစ်ခုကကြတော့ဗောနော်တစ်ချက်အဲ့ Oman Air မှာဆိုရင်တော့တစ်ချက်အဲ့ရေကူးရဲ့ထားဗောနော်အဲ့ရေကူးအဲ့တော့မတက်တည်ဘူးဒါပေမဲ့ဟောသူကဒါခေါ်ချင်လို့ဒါကိုယ်ခေါ်သွားတယ်ပြီးတော့ပြောပြလိုက်တယ်ရေကူးတက်ထားဗောနော်ငါနင်းကိုခေါ်သွားမယ်နေရေကူးတင်ထားဆိုပြီးတော့သူပြောသွားတယ်ဒါပေမဲ့အဲ့တော့ကကြောင့်အဲ့တော့ interview တွေကကြောင့် proper interview တွေတော့မဟုတ်သေးဘူးဒါပေမဲ့လူငယ်ရဲ့စိတ်နဲ့စကားနဲ့တော့က interview ဆိုတော့လည်းဘာပဲပြောဟိုပေါ့နော်ကိုယ့်ရဲ့အတွေ့အကြုံကရေမကူးတက်တဲ့အချိန်မှာခေါ်သွားအရာလုံးစိတ်ပြီးတယ်ဒါပေမဲ့ကိုခေါ်သွားမယ်ဆိုပြီးပြောတယ်ဒါတော့ကိုကအဲ့အချိန်မှာသူတို့ပြန်သွားတဲ့အချိန်မှာကိုကရေကူးတက်အောင်ကြိုးစားရတယ်ပေါ့အဲ့တော့တချို့ရေကူးတာကိုလည်းဒီနေရာမှာဟိုကူးတက်အောင်ခုနပြောပြီးသားပေါ့နော်နောက်တစ်ခုကဒုတိယ interview ကကြတော့ဒုတိယတစ်ခုကကြတော့ပေါ့နော်ကာတာအေးဝင်းမှာကြတော့ pick and note ဆိုတဲ့အစီအစဉ်သူကဘယ်လိုခေါ် fish bowl လို့လည်းခေါ်တယ်just like you have to pick the paper and you have to explain what's the meaning so စာရွက်တစ်ခုပေါ်မှာရေးထားတဲ့စာလုံးတစ်ခုဖြစ်ဖြစ်စာကြောင်းအကြောင်းအရာတစ်ခုဖြစ်ကိုကဘယ်လို handle လုပ်နိုင်လဲဆိုတော့သူတို့ကကြည့်ရပါတော့အဓိက interviewer recruiter ကြီးကကြည့်ရောဟို this is the time you have to show yourself you can handle or you can attach with the recruiter that you are emotionally contact or you can handle things အဲ့တော့ကိုကအဲ့အချိန်မှာဆိုရင်သူကစာရွက်တစ်ခုပေးလိုက်တယ်ဟေ့ဆိုရင်တော့မှကိုဘယ်လိုဖြေနိုင်တဲ့ဖြေနိုင်ရမယ်ဆိုပါဦး share လို့တခု interview ပေါ်မှာတော့သင်ပြီးဒါပေမဲ့ interview trick and technique တွေမှာသင်ပြီးရပေါ့နော်ဒါပေမဲ့ကိုကဘယ်လိုဖြေရမယ်မှန်းမသိရင်တော့အဲ့နေရာမှာကြာရှုံးသွားနိုင်တယ်ပေါ့နော် share တော့ဆိုရင်ဘေးကွန်က tragedy ပေါ့နော် tragedy ဆိုတဲ့စကားလုံးအဲ့တော့အမှန်တကယ်မသိခဲ့ဘူးဒါပေမဲ့ကိုက time management နဲ့ကိုချိန်ဖြေသွားတဲ့အတွက်ကြောင့်ဖြာသွားတယ်ပေါ့နော်အဲ့တော့လူငယ်အနေနဲ့ critical thinking ရှိဖို့နဲ့အဲ့ knowledge sharing knowledge တွေကိုရဖို့အတွက်ကိုတည်းကကြိုးပြီးလေ့လာတဲ့တယ်ပေါ့နော်အဲ့ကြောင့်မှအဲ့လိုအချိန်မျိုးကို handle လုပ်နိုင် so that's a useful tip you have just shared so you according to you depending on your own experience that's a memorable experience so တခြားပြောတဲ့ဟာကို summarize လုပ်ရလို့ရှိရင် skill တွေထဲမှာကြိုပြီးဖြည့်ထားတဲ့အကြောင်းအရာပေါ့ life skill လိုမျိုး swimming လိုမျိုးတွေနောက် hospitality skill ပေါ့နော်ဆိုပြီးနောက်ပိုင်းမှာတော့သူတို့တွေထည့်ပြီးတော့ customer experience hotel experience တစ်နှစ်ရှိရမယ်ဆိုပြီးထည့်ပြီးခေါ်လာကြတာတော့တွေ့နေတယ်ပေါ့နော်နောက်ပြီးတော့ကြတော့ခုနကပြောတဲ့မေးခွန်းဖြေတဲ့ဟာပေါ့ဆိုဒီ Qatar Airways ရဲ့ final interview တွေမှာဆိုလို့ရှိရင်ခုနလို5 round လောက်သူတို့မေးကြတဲ့အဆင့်ဖြတ်သန်းမေးတဲ့အခါမှာဒီပြောတဲ့ဒီအကြောင်းအရာပေါ့နော်pick and note လုပ်နေတယ်တော်တော်လေးကို critical thinking နဲ့ဖြေမှာအဆင်ပြေမဲ့ဟာမျိုးတွေပေါ့နော်ကျို့ဆိုအရန်လွယ်တဲ့မေးခွန်းတွေဟိုတေချာမဖြေနိုင်တဲ့ဟာမျိုးပေါ့တေချာဖြေနိုင်တယ်လို့ကိုထင်တဲ့ဒါပေမဲ့ pass မဖြစ်သွားဘူးပေါ့အဲ့လိုဟာမျိုးတွေလည်းကြုံတွေ့ရတယ်ပေါ့နော်ဒီမေးခွန်းပေါ့နော် interview cabin crew interview round တွေကတကယ်လူတွေ interview round တွေကအရန်ကိုခက်ခဲပါတယ်အဲ့ဒီအပေါ်မှာပေါ့နော် before interview မှာပြင်ဆင်တဲ့အကြောင်းအရာတွေပြီးတော့ပြောတယ်အဲ့တော့ဆက်လိုက်မယ်အဲ့တော့ဒီချက် before interview နဲ့နောက်တစ်ခါကျတော့ဒီ assessment တွေ interview ပေါ့နော်အဲ့ဟာတွေအပြင်ပေါ့နော်အဲ့ဒီဟာတွေအပြင်ကိုသင်တန်းတွေပေါ့နော်အဓိကကျမတို့လည်းသင်တန်းဖွင့်နေကြတဲ့လူတွေဆိုတော့တကယ်သင်တန်းတွေကတက်ဖို့တကယ်လိုလားအဲ့ဒီပုံမှာအမြင်လေးလည်းသိချင်သင်တန်းတက်ဖို့လိုလားဆိုပြောရရင်ကိုကလေးတုန်းကလည်းသင်တန်းတစ်ခုမှမတက်ဘဲနဲ့အောင်လာတဲ့လူပေါ့နော်အဲ့တော့ဒီတစ်ချက်ပြောရင်အရှိရခါလေး5ချက်လောက်ကိုကိုကြိုပြီး prepare လုပ်ထားရင်တော့အဆင်ပြေနိုင်တယ်သင်တန်းနဲ့ interviewer chemical interview ဆိုပြီးတော့ဖြေစရာမလိုဒါပေမဲ့တချို့ကြောက်လည်းအရင်ဘောနော်ကိုကအကုန်လုံး perfect ဖြစ်နေပြီဒါပေမဲ့ကြိုသိကျင်တယ် technically သိကျင်တယ်သူတို့ကဘာလို့လုပ်တာကိုသိကျင်တယ်ဆိုရင်တော့တတ်တယ်ပေါ့နော်it's not mandatory or complete requirement အခြေအနေတစ်ခုမှတော့ပေါ့ဒါပေမဲ့ it support a little bit ပေါ့နော် like 20% ပေါ့ဟုတ်ကဲ့ဒါကတော့ဒီ honest truth လေးကိုသိချင်တဲ့အတွက်ကြောင့်မေးပေးတာနော်နောက်တစ်ခုကကြတော့there's many people just say in the fantasy life of cabin crew like travel in uniform beautiful uniform elegant so what do you think for this
and then what is the like behind the scenes the real cabin crew life အာ different က different အများကြီးရှိရပေါ့နော် just like it's just like at the address လို့ပဲ video ပေါ်မှာမြင်နေရတယ်တော့ဇာတ်လမ်းတစ်ခုကအကောင်းကောင်းလေးပြီးသွားတာပေါ့နော်ဒါ screen ပေါ်မှာကြည့်ရတဲ့အတွက်ကဟုတ်ကဲ့ရဒါပေမဲ့တကယ် reality တကယ်စူးစမ်းနေတဲ့တကယ် perform လုပ်ပြီးရဥပမာဆို blog တွေရိုက်နေမဲ့လူဒါလေးကဘယ်လိုဖြစ်ပါလဲဒါလေးကဘယ်လိုသူတို့ရိုက်နေတာလေးကိုကြည့်ပြီးတော့ဒါလေးကကောင်းတယ်အေး camera crew လိုက်ကကောင်းနေတာကြောက်ကြောက်လေးစလို့သွားရတယ်အဲ့လိုမျိုးအကုန်လုံးကထင်နေဒါပေမဲ့ behind the scenes under your face mask ပေါ့နော်အဲ့ထက်မှာအများကြီးရှိရ sacrifice လုပ်ရတဲ့ဟာတွေအများကြီးရှိရပေါ့နော် just like stay away from your family you have to stay away from your family and another thing is like depend yourself and you have to strike out everything on your independently and train yourself and training you have to survive in your training also how to pass this interview like do training or like 3 months လောက်တော့ပြီးရပေါ့နော်အဲ့မှာ training pass ဖြစ်အောင်လည်းကိုကလုပ်ရတယ်ပြီးရင်နောက်တစ်ခုကပေါ့ကိုယ့်ရဲ့ lifestyle ကိုလည်း adapt လုပ်ရတယ် you have to adapt your lifestyle လို့ဆိုနေ့နဲ့ညနဲ့ day shift night shift တွေရှိရလေအဲ့တော့ night shift တွေအကုန်လုံးလည်းကိုကဟို adapt ဖြစ်အောင်လုပ်ရပြီးရင် body ကိုလည်းကိုက adjust ဖြစ်အောင်လုပ်ရတယ်နောက်တစ်ခုကအေးပေါ့နော်အဲ့ဟာတွေအကုန်လုံးက cabin crew ရဲ့နောက်ွယ်က dark side တွေပေါ့နော် dark side တွေဆိုတော့တခါလေ dark side မှာနှစ်မျိုးလောက်တော့ထပ်ခွဲသွားသေးတယ်ပေါ့နော် dark side ကို cabin crew ရတော့ normally blog တွေမှာမပြော dark side မှာဘာရှိလဲဆိုရင်ဥပမာဆိုရင် cabin crew အလုပ်ကဟုတ်တယ်ပတ်စံရတယ် travel around the world ဒါကောင်းတယ်ချက်တယ်ဒါပေမဲ့ long time benefit ဘာရှိလဲဆိုရင်ပတ်စံတော့များများစုမိလိမ့်မယ်ဟိုမှာအဲ့အချိန်မှာဒါပေမဲ့ကိုကdark side ကိုပဲအခုပြောမယ်ဆိုရင်တော့ long time dark side ဆိုတော့ဟိုမှာတစ်ချက်တငယ်ချင်းနေဆိုရင်ဆယ်စုနှစ်စုစာအလုပ်လုပ်လာတဲ့အတွက်ကြောင့်လက်ကျိုးတဲ့လူတွေရှိရယ်ခါကျိုးတဲ့လူခါအစ်စ်လွဲတဲ့လူတွေရှိရယ်တစ်ချက်ဆိုရင်အခုခြေဖက်နောက်မကောင်းတဲ့ဟာတွေရှိရယ်ပေါ့နော်ကိုကအဲ့လိုဟာတွေ supply လုပ်လိုက်တာအဲ့လိုဟာတွေကိုပေးဆက်ရပါသိလားဒါလိုချင်တော့ဒါကိုပေးဆက်ရအောင်ကိုလည်းရအောင်ကြိုးစားခဲ့ပတ်စံနေလည်းစုခဲ့ပြီးရဲ့ပြင်ကိုမှလည်းဒီမှာဟိုအသက်ကြီးလာတော့ဒီ dark side တွေအများကြီးရှိလာတယ်ပေါ့နော်ဟုတ်ကဲ့ဒါကတော့ဘယ်လိုခေါ်လဲဆိုတော့ထည့်သွင်းပြီးတော့စဉ်းစားမယ်အကြောင်းအရာတွေပေါ့နော်ခုနပြောသလိုလှလှပပလေးနေရတာလူတွေဒါပေမဲ့နောက်မှာတကယ် real hardest part တွေရှိတယ်တကယ်ရင်ဆိုင်ရတဲ့ life challenges တွေ honest ကြီးရင်ဆိုင်ရတဲ့ဟာတွေရှိရပေါ့နော်ဆိုတော့ဒါမျိုးလေးကိုတကယ် honestly sharing လုပ်သွားပြီးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်တစ်ပိုင်းပေါ့နော်နောက်တစ်ပိုင်းမှာကြတော့ဒီလိုကဘာအကြောင်းအရာလေးတွေကိုဆွေးနွေးကြမယ်ဆိုလို့ရှိရင်ဒီထက်ပိုပြီးတော့ deep down ဖြစ်တဲ့အကြောင်းအရာလေးပေါ့ဒီသူတို့ကဘာပဲသိကြလဲဆိုရင် Kevin Crew မတိုင် interview မတိုင် Kevin Crew interview ဘယ်လိုဖြစ်ရမလဲအဲဒီတော့တနမောက်များစွာလည်းရှိတယ် sharing လုပ်တာလူတွေအများကြီးရှိတယ်ဆိုတော့ဒီမှာဒီ podcast လေးလုပ်တဲ့ရည်ရွယ်ချက်ကတော့ဒီအကြောင်းအရာတွေမကပေါ့နော်အနောက်ကမှဒီရင်ဆိုင်ရတဲ့ challenge တွေနဲ့တရားကို live long ဘယ်လိုမျိုးKevin Crew live ကိုဘယ်လိုမျိုးအောင်မြင်မြင်ဖြတ်တန်းမလဲပေါ့နော်အဲဒီဟာလေးကိုပို့ပြီးတော့သိချင်တဲ့အတွက်ကြောင့်ဒီ podcast ကိုသင်ရတယ်ဖြစ်ပါတယ်ဆိုတော့ဒီ channel နဲ့ကျွန်မနဲ့နောက်တစ်ပိုင်းမှာထပ်ပြီးတော့တွေ့ကြမယ်ဟုတ်ကဲ့ပါဒီ podcast လေးရတယ်အကုန်လုံးအတွက်ထောက်ကူဖြစ်တယ်လို့ယုံကြည်ပါတယ်ဒီလို knowledge sharing လေးလည်းတချို့ page နှစ်ခုကနေလည်းကြီးညာပြီးပါမယ်နောက်ထပ်လေးနော်အဲတချို့ဒီမှာပဲရက်လိုက်ကြအောင်ဝင်လာရင် အ recording တ ဝင် န်း လာ ခုနဝင်ငါ record လုပ်လိုက်အောင်မနော်ပြေးလောက်